လိုက်ကြည့်တော့ကုတ်ပုံထဲမှာစိန်လက်စုလေးတစ်ခုရှိရဲ့အဲ့ကောင်မရှိတော့ဘူးကျွန်တော်2019ခုနှစ်လောက်တော့ဝယ်ထားတာအဲ့တော့တော့သိန်း20လောက်တော့ပေးရတာပေါ့အခုဆိုရင်နော်40လောက်တော့တန်ပြီနဲ့တူတယ်เนาะနှစ်ဆပေါ့เนาะဘာမဆိုနှစ်ဆတက်တာလေဆိုတော့နှစ်ဆလောက်တော့တန်လောက်ပြီပေါ့ငိုချင်တယ်အခုတော့ငိုချင်နေပြန်မိထားပါတယ်ဆိုတော့ဒီစိတ်ပွဲတွေကလည်းဒီလိုပွဲတွေတက်ရတာများတယ်ဗျာဒီလိုပွဲတက်ရပြီပွဲလာချိတ်ပြီဆိုတော့ねအဲ့လက်စွပ်လေးကိုတော်တော်အားပြီးတတိယနဲ့အော်ငါရဲ့စိန်လက်စွပ်လေးပေါ့ကြိုက်တယ်ဒါပေမဲ့ကျွန်တော်เนี่ยမတန်ဘူးဘာဖြစ်လို့လဲဆိုတော့ပြီးခဲ့တဲ့5-6လလောက်တည်းကကျွန်တော်မှအများကြီးတော့မရှိပါဘူးအဲ့လိုရှိတဲ့လက်စွပ်လေးတွေကလည်းကျွန်တော်ကအဲ့လိုလက်ရားတတ်တာလေရားတဲ့အခါကျတော့ဟိုနှားထားဒီနှားထားပေါ့နော်ပျောက်ပျောက်သွားတာပေါ့ပျောက်သွားတဲ့အခါကျတော့ကြိုက်တယ်ဒါပေမဲ့မထိုက်တန်ဘူးပေါ့ကျွန်တော်နဲ့အဲ့တော့ကျွန်တော်ရန်နာဆိုရင်တိတ်မဆုပြတ်တော့ဘူးညရွှေအလက်ချစ်ရှိတာမဟုတ်ဘူးရွှေအတုံးတွေပါရတော့အလေအတုံးနဲ့ခတ်တည်နေနော်အထင်ကြီးအောင်တော့ပြောလိုက်သေးရွှေတူရွှေစလေးတွေတော့အဲဆုထားတာပေါ့နော်လက်ဝတ်ရတနာအဲ့လိုလက်မာလေးပြင်ဘယ်လိုပြောမလဲစိတ်အိုက်တက်တာပေါ့ဖတ်ထားပြီးအဲ့လိုချွတ်ချွတ်ထားတတ်တဲ့အခါကျတော့ဒါကတော့ကျွန်တော် share လုပ်တာပါကျွန်တော်လို့ဖြစ်မှာဆိုလို့အဲ့လိုကားမောင်းနေလေတ िश ူထဲမှာထုတ်ထားပြီးတော့နေရာတကာထားမိဟိုခုနားဒီနားထားမိတာတော့အဲ့တော့ကျွန်တော်တို့ကကားတွေကိုအဲ workshop ပို့ရတာတွေရှိတယ်ဟာရေးစင်းစလဲပို့ရတာတွေရှိတယ်အဲ့လိုအချိန်မျိုးမှာများတစ်ခုခုဖြစ်သွားသလားဥစ္စာပြောက်တော့ငရဲရောက်တာပေါ့ဗျာဟိုလူကိုထင်မိဒီနားထားမိသလားမသိဘူးဒါဗန်နားထားမိမှမသိဘူးပျောက်သွားတော့တေးကြတယ်ဆိုတော့အများကြီးရှိလို့ပျောက်တာမဟုတ်အဲ့ရှိတဲ့တစ်ခုတွေကပျောက်သွားတာဟာကောင်းတယ်အမအတုံးမအမုံသေးသေးလေးတွေပါလို့ရွှေတူရွှေစပါဆိုဩသူကလည်းအထင်ကြီးအောင်လုပ်ပြန်ပြီပြင်ပြောထားတာလေခုနရွှေတူရွှေစဟာပူလောင်တာဗောပူလောင်ပြီးတော့မှပြန်တွေ့သွားမှာပဲစိတ်အေးရတာဒါဟုတ်လဲကိုကပြန်တွေ့မယ်လို့ထင်တာကိုစီပြန်ရောက်လာအောင်မယ်လို့ထင်တာအခုကတေချာသွားပြီ9လလောက်ရှိသွားပြီလေနောက်ဆုံးပွဲမှာဝစ်ခဲတာတွေကလိုက်ရှာမြို့လိုက်ကျင်တော့ကုတ်ပုံထဲမှာစိန်လက်စွပ်လေးတစ်ခုရှိရဲ့အဲ့ကောင်မရှိတော့ဘူးလုံးချောင်းနောက်ဆုံးပွဲကဘာလဲဆိုတော့ငွေဥပွဲမှာလေငွေဥ silver egg ရဲ့သူ apps မိတ်ဆက်တဲ့ပွဲမှာအဲ့ဒီကနောက်ဆုံးပဲအဲ့ပွဲကနေဗမာထားမိလိုက်လည်းမသိတော့ပြန်မေးရချွေးအောင်ပြန်တယ်ညီမလေးအေးဘောလျှောက်တွေးပြီးတော့ထင်မိတာဗောမကောင်းပါဘူးဒါလည်းအဲ့တော့မထားတော့မဟာဗောမဆောင်ထားတော့ဗောနော်ဟုတ်တယ်ဘောကြောက်လို့နေရာတကဆိုတော့အဲပွဲလန်းတပင်ပြီးသွားလို့ရှိရင်ကားပေါ်ရောက်တယ်ဆိုလို့ရှိရင်ရားတယ်လေရားတယ်ချွတ်ထားလိုက်တယ်တ िश ူပေါ်ထင်ထားလိုက်တယ်ထားထားလိုက်တယ်ဒါမှမဟုတ်လဲအိမ်ရောက်လို့ရှိရင်လည်းတနေရာမှာထားထားလိုက်တယ်သူထားမယ့်နေရာတသက်မက်မက်ကိုမရှိထားဘူးကွာအဲ့နေရာရောက်အောင်ကိုကစိတ်ကမနေနိုင်ဘူးအဲ့လိုရားတော့ချွတ်လိုက်တယ်အကုန်လေဘင်းတွေပဲရားချွတ်လိုက်တယ်အဲ့တော့ဘယ်နှထိုင်းမှမသိဘူးအမေတန့်ရှင်းတာကလည်းကြိုက်သေးတယ်အိမ်ရောက်လို့ကားရောက်အိမ်ရောက်လို့ကားထိုးပြီးပြီဆိုရင်ရှိတယ်အမိုက်တွေအကုန်ထုတ်ပြီးတော့မှပြစ်လိုက်သေးတာအဲ့ထဲမျိုးပါသွားလားမသိဘူးဖြောက်ဖြောက်သွားတယ်တန်မှာလည်းကြည့်လို့လားအဲကျွန်တော်အရန်တော့မကြည့်ပါဘူးကျွန်တော်2019ခုနှစ်လောက်တော့ဝယ်ထားတာအဲ့တော့30လောက်တော့ပေးရတာပေါ့အခုဆိုရင်နော်40လောက်တော့တန်ပြီနဲ့တူတယ်နော်နှစ်ဆပေါ့နော်ဘာမဆိုနှစ်ဆတက်တာလေဆိုတော့နှစ်ဆလောက်တော့တန်လောက်ပြီပေါ့ပြားပြားငိုချင်တယ်အခုတော့ငိုချင်နေပြန်မိထားပါတယ်ဆိုတော့ဒီစိတ်ပွဲတွေကလည်းဒီလိုပွဲတွေတက်ရတာများတယ်ဗျာဒီလိုပွဲတက်ရပြီပွဲလာချိတ်ပြီဆိုတော့ねအဲ့လက်စွပ်လေးကိုတော်တော်အားပြီးတတိယနဲ့အော်ငါ့ရဲ့စိန်လက်စွပ်လေးပေါ့စိန်နှန်းတော့ကတော့ဒါဒီမှာထပ်ပြီးတော့ terminal အမှာနောက်ထပ်ဆိုင်ခွဲတစ်ခုထပ်ဖွင့်နိုင်တဲ့အတွက်ကိုယူပါရဲဝမ်းတာပါရဲအဲ့အတွက်လည်းကျွန်တော်တို့ဒီပွဲကိုလာပြီးတော့ဝင်ရံပေးကြတာပေါ့နော်ဟုတ်ဟုတ်စိန်နှန်းတော့မှာကတော့လေသူကဈေးရောင်းပွဲတော်တွေကလည်းသူတို့ကအမြဲတမ်းလည်းလုပ်နေတယ်ပွဲတွေကလည်းများတဲ့အခါကျတော့ဒီဇိုင်းတွေကလည်းတပွဲနဲ့တပွဲမတူဘူးပေါ့နော်ဒီဇိုင်းအသစ်ဆန်းတွေလည်းပို့ပို့ပြီးတော့စုံလင်လာတယ်ပြီးတော့ဈေးတွေဆိုလို့ရှိရင်လည်းဒီလို promotion ပွဲတွေမှာဝယ်လို့ရှိရင်တော့ပို့ပြီးတော့ဈေးတဏ္ဍာန်လေးနဲ့ရတာပေါ့နော်အဲ့တော့လာရောက်အပိတ်ဖို့လည်းကျွန်တော်ဖိတ်ခေါ်ပါတယ်ဒီဇိုင်းသစ်တွေလည်းအများကြီးရှိပါတယ်အတန်ဆုံးဈေးတွေနဲ့လည်းရောင်းချပေးနေပါတယ်ခင်ဗျာစိန်နှန်းတော်နဲ့အမတ်တရတော့လေဟိုပြောရမယ်ဆိုကျွန်တော်ဒီလိုမျိုးကျွန်တော်စိန်ပွဲတော်တွေဒီလိုစိန်ဈေးရောင်းပွဲတော်တွေလုပ်တဲ့အထဲမှာကျွန်တော်စိန်နှန်းတော်နဲ့ပွဲတက်ရတာအများဆုံးပေါ့ဒါကတော့အမတ်တရပါပဲ